ကိုပြက်ခတ်နီးတစ်ချိန်ပဲပြသခဲ့ပြီးရိုဘော့ကချက်ချင်းပဲတက်မြောက်သွားခဲ့ပါတယ်။အဲ့ဒီနောက်အဲ့ဒီလူကနန်ချက်ကူ3နည်းကိုတင်ပေးဖို့ကြိုးစားခဲ့ပြီးအဲ့ဒါကိုလည်းကောင်းကောင်းကြီးတက်မြောက်သွားခဲ့ပါတယ်။ဂိုင်းသားဘွားနဲ့အသားကျစေဖို့သူ့ရဲ့ထူးခြားတဲ့လမ်းလျှောက်ပုံကိုတင်ပေးခဲ့ပါတယ်။ချက်ပီကတစ်ချိန်ကြည့်ုံနဲ့ပုံစံတူအတိုင်းလိုက်လုံနိုင်ခဲ့ပါတယ်။အဲ့ဒီလူကသူ့ကိုတက်တူးထိုးပေးပြီးလေဘေးမှာလည်းရွှေဆွေးကြိုးကြီးတကုံးဆွဲပေးခဲ့ပါတယ်။ခဏကြာမှတော့တခိုးခိုင်းမှာထူးခြားတဲ့အဖွဲဝင်အစ်စ်တယောက်ရရှိသွားခဲ့ပါတယ်။နောက်တနေ့မှာတော့အဲ့ဒီလူကချက်ပီကိုဓမြက်တိုက်ဖို့နားချခဲ့ပေမဲ့သူကငင်းဆန်ခဲ့ပါတယ်။သူ့ရဲ့ဆက်တွင်းကုတ်ကမတရားတဲ့လုပ်ရက်ကိုသိရှိသွားကြောင်းဖြစ်ပါတယ်။အဲ့ဒီအချိန်မှာအဲ့ဒီလူကချက်ပီရဲ့ဘက်ထရီကုန်ခါနီးနေပြီလို့လိန်ပြောခဲ့ပါတယ်။ခန္ဓာကိုယ်အသိရဖို့အတွက်ပိတ်စံနေခိုးဖို့လိုအပ်တယ်လို့ပြောခဲ့ပါတယ်။ချက်ပီကစိတ်ဆိုးပြီးတနက်ကိုပြစ်ချကဂွက်တစ်ခုကိုယူလိုက်ပါတယ်။ကားပေါ်ကနေဆင်းပြေးပြီးမာစီဒီစ်ကားတစ်စီးကိုဖျက်ဆီးပစ်လိုက်ပါတယ်။အဲ့ဒီလူကသူ့ကိုအမြန်တားဆီးပြီးကားပေါ်ပြန်တက်ဖို့အော်ဟစ်ခဲ့ပါတယ်။ပြီးတော့ရည်ရွယ်ချက်ကခိုးယူဖို့ဖြစ်ပြီးဖျက်ဆီးဖို့မဟုတ်ကြောင်းရှင်းပြခဲ့ပါတယ်။ချက်ပီကထပ်မံကြိုးစားဖို့သဘောတူခဲ့ပြီးလမ်းတောင်ကနေအယုတ်တစ်ခုကိုပြစ်ပေါက်လိုက်ပါတယ်။အဲ့ဒီနေရာမှာဂျီဒီယာကားတစ်စီးရပ်တန့်သွားပြီးသူကရေမောင်းကိုတနက်နဲ့ချိန်ပြီးဆင်းခိုင်းခဲ့ပါတယ်။အဲ့ဒီနောက်သူ့ကိုယ်တိုင်ကားကိုဂိုင်းသားရီစီကိုမောင်းနှင်သွားခဲ့ပါတယ်။ရိုဘော့ကကားပါမောင်းတက်တာကိုတွေ့တော့ဂိုင်းသားရီအယမ်းဝမ်းသာသွားကြပါတယ်။အခွင့်အရေးကိုမြင်တာနဲ့လက်နက်ကင်ဂိုင်းကချက်ပီကိုခေါ်ပြီးငွေသိကားကိုဓမြက်တိုက်ခိုင်းပါတယ်။ချက်ပီကရှေ့ကနေပြေးထွက်ပြီးလုံခြုံရေးဝန်ထမ်းကိုကားပေါ်ကနေဆွဲချကဒဏ်ရာရစေခဲ့ပါတယ်။ဂိုင်းသားတွေကလုံခြုံရေးဝန်ထမ်းကအိပ်ပျော်နေတာလို့လိန်ပြောတာကြောင့်သူကကားထဲကနေပိတ်စံအိတ်ကိုယူခဲ့ပါတယ်။ဒါပေမဲ့ထွက်လာမှပိတ်စံအိတ်ကကျသွားခဲ့ပါတယ်။သူကဒဏ်ရာရနေတဲ့လုံခြုံရေးဝန်ထမ်းသားကိုတိုးတော်ပြီးအိပ်ပျော်နေတာမဟုတ်မှန်းသိလိုက်ပါတယ်။သူကလူတယောက်ကိုနာကျင်အောင်လုပ်မိပြီဆိုတာသိသွားပြီးအမှားလုပ်မိတဲ့ကလေးတယောက်လို့ထိတ်လန့်ကထွက်ပြေးခဲ့ပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာသတင်းတွေက TV ပေါ်မှာပြန့်နှံ့နေပါပြီ။သူ့ကိုဖန်တီးသူကသူ့ကိုဖမ်းဆီးဖို့မျိုးဆက်သစ်တိုက်ခိုက်ရေးရိုဘော့တွေကိုစေလွှတ်ဖို့ပြင်ဆင်နေပါတယ်။တစ်ဖက်မှာလည်းကားထဲကခိုင်းသားတွေကရရှိလာတဲ့ငွေတွေကိုကြည့်ပြီးပျော်ပါနေကြပါတယ်။ကြီးမားတဲ့အန်ဒရေကြီးသူတို့စီကိုနီးကပ်လာနေတာကိုသူတို့မသိကြပါဘူး။သူတို့ပုံအောင်တဲ့နေရာကိုပြန်ရောက်တဲ့အခါရိုဘော့တွေကရောက်ရှိနေပြီးအပြင်းအထန်တိုက်ခိုက်ခဲ့ပါတယ်။သူ့ရဲ့အပေါင်းအဖော်တွေဒဏ်ရာရတာကိုတွေ့တော့ချက်ပီကအချိန်မီရောက်လာခဲ့ပါတယ်။ဒါပေမဲ့သူလှုပ်ခဲ့တဲ့လှုပ်ရက်ကမှန်ရဲ့လားလို့သူနားမလည်နိုင်ခဲ့ပါဘူး